ဒီနေ့တော့စိတ်ညစ်နေတဲ့ကျွန်တော်ရဲ့လူငယ်တွေနဲ့ကျွန်တော်ရဲ့မိတ်ဆွေတွေအတွက်ကိုရည်စရာလေးတခုပြောချင်ပါတယ်နည်းနည်းလေးတော့ညက်ပတ်လိမ့်မယ်တခါတော့ကဘာပေါ်မှာလူညက်ပတ်တွေနဲ့အရန်ညက်ပတ်တဲ့လူတွေနဲ့ဖွဲ့စည်းထားတဲ့လူညက်ပတ်ကြီးများအသင်းဆိုပြီးတော့ရှိပါတယ်အဲ့ဒီအသင်းထဲမှာရှိတဲ့ members တွေအဖွဲ့ဝင်တွေအားလုံးဟာလည်းအရန်ညက်ပတ်တဲ့သူတွေဖြစ်ပါတယ်တရက်တော့လူတယောက်ဟာအဲ့ဒီအဖွဲ့ရဲ့အသင်းဝင်ဖြစ်ချင်တဲ့အတွက်စာရဆောင်ရေးပြီးတော့ပို့လိုက်ပါတယ်အဲ့ဒီစာထဲမှာဗာရေးထားလဲဆိုတော့ကျွန်တော်ကိုလူညစ်ပတ်ကြီးများအသင်းရဲ့အသင်းဝင်ဖြစ်တဲ့ member အဖြစ်နဲ့လက်ခံပေးပါကျွန်တော်အခုရေးတဲ့စာကိုတောင်မှကျွန်တော်ဤကုန်းထားတဲ့စာနဲ့ရေးပြီးတော့ပို့လိုက်တာပါဆိုပြီးတော့မှအဲ့ဒီအသင်းစီကိုလှမ်းပို့လိုက်ပါတယ်3ရက်လောက်နေတော့အဲ့ဒီအသင်းကြီးစီကနေပြီးတော့မှစာပြန်ရောက်လာပါတယ်အဲ့ဒီစာကိုခုနကအသင်းဝင်ဖြစ်ချင်တဲ့သူဖတ်လိုက်တဲ့အခါမှာတော့ဗာရေးထားလဲဆိုတော့လူကြီးမင်းကိုဝမ်းနဲ့စွာနဲ့ပယ်ချလိုက်ပါတယ်ဘာကြောင့်လဲဆိုတော့ကျွန်တော်တို့အသင်းတွင်ဤကုန်းသူမရှိပါဆိုပြီးတော့မှရေးထားပါတယ်ဒါကကျွန်တော်တို့နိုင်ငံတကာမှာရည်စရာကောင်းတဲ့ဟာတာလေးတစ်ခုပါအဲ့တော့ကျွန်တော်ဒီဗီဒီယိုကိုဟာပေးလို့လည်းရပါတယ်ဒါပေမဲ့ဒီအကြောင်းအရာတွေကနေပြီးတော့အခုဒီဗီဒီယိုကြည့်နေတဲ့ကျွန်တော်လူငယ်တဲ့မိတ်ဆွေကိုကျွန်တော်ကဘာပြောချင်တာလဲဆိုတော့ကျွန်တော်တို့တွေဒုက္ခတွေနဲ့ကြုံတွေ့ပြီးပြဿနာတွေနဲ့ကြုံတွေ့ပြီးဆိုလို့ရှိရင်ငါမှဖြစ်ရသလားငါဘဝဟာအရန်စိတ်ညစ်စရာကောင်းတာပါလားဆိုပြီးတော့မှကျွန်တော်တို့ကခံယူတတ်ကြပါတယ်ဒါပေမဲ့ကျွန်တော်တို့ထက်ဒုက္ခရောက်နေတဲ့သူတွေကျွန်တော်တို့ထက်စိတ်ညစ်စရာကောင်းတဲ့အကြောင်းအရာတွေနဲ့ကြုံတွေ့နေရတဲ့သူတွေကဘာပေါ်မှာအများကြီးပါအဲ့တော့ကျွန်တော်တို့ဒုက္ခတွေနဲ့ကြုံတွေ့ရစိတ်ညစ်စရာတွေနဲ့ကြုံတွေ့ရတယ်ဆိုရင်လည်းစိတ်မညစ်ပါနဲ့ကိုယ့်တဲ့ဆိုးတဲ့သူတွေကိုကြည့်လိုက်ပါအဲ့ဒါဆိုလို့ရှိရင်ကိုယ့်ရဲ့ဘဝကသူတို့ထက်အများကြီးတာနေတယ်ဆိုတာကိုတော့သိရပါလိမ့်မယ်အဲ့တော့ကျွန်တော်တို့ဘဝမှာစိတ်မညစ်ပါနဲ့ပျော်အောင်နေပါကိုရှိတာတွေနဲ့ကိုပျော်အောင်နေပါနာရီတွေနေ့တွေလတွေနှစ်တွေကသာကြားတာပါကျွန်တော်တို့ရဲ့ဘဝတွေကတော့ရမ်းမြန်လုံးပါတယ်ရမ်းတိုလုံးပါတယ်ဒီတော့ကျွန်တော်တို့ဒီကနောက်ပျော်အောင်နေပါစိတ်မညစ်ပါနဲ့ဒီကြောင်းအရာတွေကနေပြီးတော့အခုဒီဗီဒီယိုကြည့်နေတဲ့လူငယ်တွေမိတ်ဆွေဟာအကျိုးစုံတရားရတယ်ဆိုလို့ရှိရင်တော့ထုံးစံအတိုင်းပဲ comment မှာ yes လို့ရေးပေးပါဦးဒီဗီဒီယိုကိုစုံထအောင်ကြည့်ပေးတဲ့အတွက်လည်းကျေးဇူးအများကြီးတင်ပါတယ်ကျွန်တော်တော့ကိုညံလင်းအောင်ပါခင်ဗျာ